အခုစွန့်မပြပေးမဲ့အိမ်လေးကတော့ပုပ္ပတီရီမျိုးဝနဒီပါရက်ကွက်ခဏမ9လမ်းပေါ်မှာရှိတဲ့ RC အသစ်ဆက်ဆက်အိတ်ခမ်း9ခန်းပါ luxury တိုက်တကြီးကိုပဲပြပေးမှာဖြစ်ပါတယ်ရှင်အခုဒီခဏမ9လမ်းဟာဆိုလို့ရှိရင်လမ်းပွင့်ကလည်းကျဲတယ်ကွန်ကရစ်ကလည်းနှစ်ပြားခင်ကား3စီးအေးအေးဆေးဆေးရှောင်လို့ရအနေထားရှိပါတယ်အခုဒီမှာဒီအိမ်ကြီးမှာဆိုလို့ရှိရင်လည်းအိမ်ရှင်းမှာကားပါကင်အကျယ်ကကား2စီးစာအထိနေရာအကျယ်ဝန်းရှိတယ်ပြီးရင်ဒီမှာကွန်ကရစ်အုတ်တိုင်းတွေအခိုင်အမာတိဆောက်ပေးထားတယ် flower box တွေနဲ့အိမ်ရှင်းမှာလည်းကိုပိုင် private garden လေးမျက်နှာစာနှစ်ဖက်လုံးမှာပါတာပဲဖြစ်ပါတယ်ရှင်အဓိကအိမ်တိမ်မှာအဓိကပေါ့နော်ဒီ drainage ပေါ့နော်ဒီရေစီးရေလာကောင်းဖို့လိုတယ်အဲ့တော့ဒီမှာကွန်ကရစ်ရေမြောင်းနေရလဲအဆင်ပြေရဲ့ဒီမှာ night lamp နေပြီးရင်ကွန်ကရစ်အုတ်တိုင်းတွေကလည်းအခိုင်အမာနဲ့တန်ဆူးကြိုး blade ကြိုးအပြည့်နဲ့တိဆောက်ပေးထားတဲ့အိမ်ကြီးတစ်လုံးပဲဖြစ်ပါတယ်ဒီမှာဆိုရင်အိမ်အတွက်ကပေါ့နော်ခြံဝင်းတကားက2ခုထည့်ပေးထားတယ်ဒါကလူဝင်မှုသီးသန့်တကားဒီဘက်မှာကကားအကြီးတွေပါပါကင်ထိုးလို့ရတဲ့အနေအထားဖြစ်ပါတယ်ရှင်ဒီအိမ်ကြီးကဆိုရင်မျက်နှာစာပေ80အနောက်ကိုပေ60ကျယ်ဝန်းတဲ့ grand မြေပေါ်မှာတိဆောက်ထားတဲ့အိမ်ကြီးပဲဖြစ်ပါတယ်အိတ်ခမ်းကလည်း master bedroom 3ခန်း single အခန်းကျယ်2ခန်းပါတယ်အိတ်ခမ်း9ခန်းတောင်ပါတယ်အခန်း9ခန်းပါတဲ့ luxury အိမ်ကြီးပဲဖြစ်ပါတယ်အခုစွန့်မအိမ်လေးတွေကိုလိုက်ပြပေးပါမယ်အခုဒီမှာဆိုရင်အိမ်ဝင်းထဲမှာပေါ်တီကိုက2ခုထုတ်ပေးထားတယ်2ခုလုံးမှာကားဒီခြံဝင်းထဲမှာဆိုရင်ကား2စီး3စီးအပြည့်ရက်လို့ရတဲ့အနေထားဒီခြံဝင်းကကျယ်ဝန်းတယ်ပေါ်တီကိုတိုင်လုံးကြီးတွေကလည်းခန့်ခန့်ညာညာနဲ့လုံးဝ white color တကယ်ကိုခန့်ခန့်နာနာရှိတယ်ဒီမှာဆိုရင်ဂါစီပိုထားလို့ရတဲ့နေရာအကျယ်ရှိသေးတယ်အိမ်တိန်လုံးကိုဒီမှာရေမြောင်းသီးသန့်ထုတ်ပေးထားတဲ့အတွက်တကယ်ကိုမြို့ရဲ့စနစ်နဲ့မြို့ပြစနစ်နဲ့ညီညွတ်တဲ့ဒီရေမြောင်းတွေလည်းထည့်ပေးထားတယ်ဒီမှာဆိုရင်လည်းဒီမှာ flower box ကလေးတွေထည့်ပေးထားတယ်သီးပင်စားပင်ရှောက်ပင်ပေါ့နော်ဒီလိုကိုကြိုက်တဲ့အပင်လေးတွေကိုလည်းစိုက်ပျိုးလို့ရမှာပဲဖြစ်ပါတယ်ရှင်ဒီမှာဆိုလို့ရှိရင်လည်းဒါစီပင်ကလာတဲ့ရေကိုတူလှောင်ပေးထားတဲ့အုတ်ကန်ဖြစ်ပါတယ်ဒီမှာဆိုရင်မော်တာပါတယ်ဒီမှာလည်းရေငုတ်တွေပေါ့နော်လုံးဝပြည့်ပြည့်စုံစုံတက်ဆင်ပေးထားတဲ့ရေကန်ဖြစ်ပါတယ်အဲ့တော့ရေမီးအစင်တင်တဲ့အိမ်လေးဖြစ်တယ်ကားကအိမ်ရှိမှာနေကား3စီးကြကြဝန်းဝန်းနေရရက်လို့ရတယ်အိမ်ဝင်တိုင်လုံးနေရလဲခန့်ခန့်ညာညာနဲ့ပေါ်တီကိုကလည်းနော်ညနေချက်မီးဆိုင်နေရှင်းရှင်းလင်းလင်းနဲ့လုပ်ပေးထားတယ်ဒီမှာအိမ်ရှိမှာလဲ landscape ပြီးတည်တံ့ထည့်ပေးထားတယ်ရွှေအုံးမင်လေးလဲစိုက်ပေးထားတယ်ဒီမှာကတော့အိမ်မှာပေါ့နော်ဒီအိမ်အဝင်တကားရဲ့ခန်းနာမှုကလည်းလုံးဝကျွန်းပေါင်နေကျွန်းအကုတ်တွေနဲ့ခန့်ခန့်ညာညာနဲ့လှလှပပတိဆောက်ပေးထားတာပဲဖြစ်ပါတယ်ဒါဆိုမှအိမ်လေးတွေကိုလိုက်ပြပေးပါမယ်ရှင်ဒီအိမ်ခန်းဟာဆိုလို့ရှိရင်ပင်အစိတ်ပတ်လေလောက်ကျယ်ဝန်းတဲ့ luxury အိမ်ခန်းကြီးပဲဖြစ်ပါတယ်ရှင်ဒီမှာကျွန်းပါကေးတွေကလည်းလုံးဝ4000ကွက်ပြည့်တွေအလှတွေခင်းပေးထားတာဖြစ်ပါတယ်ဒီမှာဆိုရင်လည်းဒီမှာကပ်ပုတ်တွေပါတယ် TV ထားဖို့စင်နေရပါတယ်ဒီကျွန်းပေါင်ကွက်ကလေးတွေနဲ့အလှဆင်ပေးထားတယ်ပစ္စည်းတွေလည်းကြိုက်တယ်လို့ထားလို့ရတယ်တက်တက်ရရရှိစေမဲ့အိမ်ခန်းဖြစ်ပါတယ်ဒီမှာဆိုရင်မျက်နှာချက်ကလည်းလုံးဝမီးဆိုင်လေးတွေအစားပေါ့နော်အရှင်းလင်းဆုံးဒီ modern design နဲ့တိဆောက်ဖန်တီးပေးထားတာဖြစ်ပါတယ်အိမ်တိုင်လုံးမှာလည်းနော်ဒီလိုကျွန်းပေါင်ကွက်ပြည့်တွေခင်းပေးထားပါတယ်ကပ်ပေးထားတယ်ဒါကတော့ဖျားကန်းဆိုရင်လည်းအိမ်ကန်းလည်းပဲထက်ပေါ့နော်တဆင့်ပိုမြင့်ပေးထားတာကိုတွေ့ရမှာဖြစ်ပါတယ်အိမ်ကပဒင်းမောက်တိုင်းမှာလည်းလုံခြုံရေးတန်ပန်းတွေတက်ပေးထားတယ်ပဒင်းမောက်တိုင်းတကားပေါက်တိုင်းမှာလည်းဒီလိုကျွန်းပေါင်တွေကုတ်ပေးထားတယ်ပေါ့နော်ဖျားကန်းကလည်းတကယ်ကိုခန့်ခန့်ညာညာရှိတယ်ဒီဖျားကန်းရဲ့အဝင်ကိုပေါ့နော်ဒီလိုမျိုးကျွန်းပေါင်လေးကုတ်ပေးထားတဲ့ဒီဇိုင်းကတော့တကယ်ကိုတည့်ရက်ခံရပြီးတော့ဒီ classic design ကိုပေးတဲ့အိမ်လေးဖြစ်ပါတယ်ဒီမှာဆိုရင်လည်းဒီပဒင်းမောက်တရားမှာအစားပေါ့နော်တန်ပန်းတွေလည်းတက်ပေးထားတယ်ကျွန်းတကားတွေလည်းအကောင်းစားအသားကောင်းတာတွေပဲတုံးပေးထားတာဖြစ်ပါတယ်ရှင်အိမ်ရဝင်ဝင်ချင်းဘက်မှာဆိုရင်သူက library room လေးထည့်ပေးထားတာဖြစ်ပါတယ်စာကြည့်ခန်းလေးပေါ့နော်စွန့်မဆိုတော့ဒီ library ခန်းလေးပေါ့နော်ကိုယ့်အိမ်မှာထားခြင်းနဲ့အဲ့လိုလူမျိုးတွေအတွက်အဆင်ပြေတယ်နိုင်ငံစေးသားတွေလည်းကောင်းတယ်ပေါ့နော်ဒီမှာအလင်းဝင်ရလည်းကောင်းတယ်ဒီဘက်မှာခပ်ပုတ်လေးဖြစ်ပါတယ်ရှင်ဒါစာအုပ်တွေထားလို့ရတယ်အမှတ်တရပစ္စည်းလေးတွေဒီအလှပစ္စည်း decoration လေးတွေတင်လို့ရတဲ့နေရာလေးဖြစ်ပါတယ်ဒီမှာအခန်းတိုင်းရဲ့ကျွန်းတကားတိုင်းကလည်းတကယ်အကောင်းစားတွေပဲသုံးပေးထားဖြစ်ပါတယ်ဒီမှာဆိုရင်နောက်တစ်ခါထပ်ဝင်လိုက်မယ်ဆိုရင် master bedroom ဖြစ်ပါတယ်ဒီ master bedroom ကတော့15ပေ20လောက်ထိကျယ်ဝန်းတယ်စွန့်မကြိုက်ဆုံးကတော့မီးဆိုင်လေးပေါ့နော်ဒီမီးဆိုင်လေးတွေကလည်းတက်တက်ရရရှိတယ်ဒီအိမ်ရဲ့စီမံမျက်နှာချက်အမြင့်က73ပေလောက်အထိမြင့်တယ်ရှင်မျက်နှာချက်ဒီဇိုင်းတွေကလည်းရှင်းရှင်းလင်းလင်းရှိတယ်ဒီမှာလည်းနေဝင်လေးထအားကောင်းတယ်ဘေးမောက်3ပေါက်တောင်ပါတယ်ဒီမှာဆိုရင်ဒီအိပ်ရာထားမယ်အိပ်ရာထားပြီးရင်ဘေးနားမှာဖုံးကားသွင်းလို့ရမယ်
ဒီ socket တွေလည်းပါတယ် night lamp လေးတွေကလည်းအချစ်စရာလေးဖြစ်ပါတယ်စုံမဒီရေချိုးခန်းအိမ်သာကိုပြပေးမယ်ရေချိုးခန်းအိမ်သာကလည်းကျဲတယ်ကြဝန်းကိုရှိရဒီပစ္စည်းကောင်းတာတွေပဲတုံးပေးထားပြီးတော့ဒီမှာဆိုရင်လည်းဒီအဝတ်လမ်းမိုးစင်ကမှစဘေးစင်ရှာဝါနည်းနည်းချက်အထိပေါ့နော်ဒီကြွေပြားကပ်ပေးထားတော့တွေ့ရမှာဖြစ်ပြီးတော့ exhaust fan တွေလည်းပါတယ်ဒီကဲကိုနေထိုင်မှုအတွက်အဆင်သင့်ပေါ့နော်အဲကန်းရဲ့ဒီနောက်တက်တဲ့မှာနောက်ထပ် master bedroom အခန်းကျယ်တစ်ခန်းရှိပါတယ်ဒီမှာက master bedroom အခန်းကျယ်ဖြစ်ပါတယ် master bedroom အခန်းကျယ်မှာဆိုလို့ရှိရင်လည်းလေအခန်းတိုင်းမှာမျက်နှာကျက်မီးဆိုင်ရမှာအစားပေါ့နော်မလျှော့ဘူးအကုန်လုံးကိုဖြည့်ပေးထားဖြစ်ပါတယ်ဒီကြွေပြီးဒီပါကစ်ခင်းတာတွေကလည်းတက်တက်ရလုံးဝရှိတယ်ဒီမှာနော်ဒီရေချိုးကန်းဆိုလို့ရှိရင်လည်း exhaust fan အစုံတကားတွေတက်ထားပုံကမှအစတက်တက်ရရှိတယ်ဘေးစင်ပေါ့နော်မျက်နှာကျက်ကြွေပြားအစုံရှာဝါတွေလည်းကောင်းတာတွေပဲသုံးပေးထားဖြစ်ပါတယ်အဲ့မှာတစ်ခုပြပေးချင်တာရှိတယ်ဒီမှာအခန်းတကားတိုင်းမှာလေဒီမှာ door lock တွေအတွက်ပေါ့နော်ဒီ knob ဘူးလေးတွေခံပေးထားတယ်တကားဝုန်းကနေဖြစ်တာတွေပါမဖြစ်တော့ဘူးပေါ့နော်တကယ်ကိုစင်နာပပနဲ့တိဆောက်ပေးထားတဲ့အိမ်ဖြစ်ပါတယ်အသေးစိတ်ပေါ့နော်ဒီမှာလဲရှောက်လန်းက9ပေလောက်ထိကျယ်ဝန်းတယ်ဒီမှာရှောက်လန်းနေမှာဆိုဒီကျွန်းဘေးကရင်းနဲ့ဆိုတော့ပေါ့နော်တကယ်ကိုအိမ်ရခန်းသားမှုကိုပေါ်လွင်စေပါတယ်အိမ်ရဝင်ရင်နောက်ထပ်ဒီမှာတစ်ခန်းကတော့ master bedroom အခန်းပဲဖြစ်ပါတယ်ရှင်ဒီ master bedroom ကလည်းအစောနာအခန်းတွေလိုပဲကျယ်တယ်မျက်နှာကျက်မီးဆိုင်လေးတွေကလည်းအခန်းတိုင်းကိုတစ်ခုချင်းစီဆက်ပြလေးထည့်ပေးထားဖြစ်ပါတယ်ဒီမှာနော်မီးခလုတ်တွေဆိုရင်လည်းအကောင်းစားတွေကိုပဲသုံးပေးထားဖြစ်ပါတယ်ဒီရေချိုးကန်းလေးကတော့ဘတ်ဂျက်လည်းပါတယ်ဒီမှာရေပူရေအေးရှာဝါပါတယ်ပြီးရင်ဒီရေချိုးကန်းရဲ့ဘေးစင်တွေကိုအကုန်လုံးကြွေပြားအပြည့်နေပေါ့နော်တကယ်ကို luxury ဆန်တဲ့ရေချိုးကန်းလေးပဲဖြစ်ပါတယ်ရှင်ဒီခန်းရဲ့ဒီ master bedroom ရဲ့အခန်းမျက်နှာချင်းဆိုင်မှာကတော့နောက်ထပ်15ပေပတ်လည်လောက်ကျယ်ဝန်းတဲ့အခန်းကျယ်ပဲဖြစ်ပါတယ်ရှင်ပါကက်တွေလည်းအဆင်ပြေတယ်တကားတွေကလည်းခန့်နဲ့နော်ဒီမှာသုံးထားတဲ့ပစ္စည်းတွေကလည်းအကောင်းစားတွေပဲသုံးထားတွေ့ရပါတယ်မျက်နှာကျက်စီမင်လည်းမြင့်တော့အခန်းကလုံးဝအသက်ရှူလို့ကောင်းတဲ့နေရထိုင်ရအဆင်ပြေတဲ့အခန်းလေးပဲဖြစ်ပါတယ်ရှင်ကဲဒါဆိုရင်စုမုံက kitchen ဒီအိမ်လုံးမှာစုမုံအကြိုက်ဆုံးကတော့ kitchen ပဲဖြစ်ပါတယ် kitchen အတိုင်းလုံးကတကယ်ကိုကျယ်ဝန်းတယ်ဒီမှာဘားကောင်တာလေးလည်းပါသေးတယ် coffee တောက်မလား wine တောက်မလားအဆင်ပြေတဲ့နေရာလေးပဲဖြစ်ပါတယ်ရှင်ဒီမှာနော် kitchen ပြီးတော့ကြတော့ kitchen ထဲမှာဆိုရင်ဒီစုမုံကြိုက်တာ dressing table dressing cabinet တွေထည့်ပေးထားတယ်ဝတ်စားရထားမလားဒါမှမဟုတ် pantry ပေါ့နော်မိဖို့ကြောင့်ကပစ္စည်းများတဲ့လူတွေအတွက် pantry မိဖို့ကြောင့် pantry နေနဲ့သုံးလို့ရတယ်ဒီမှာဆိုရင်ဒီထမင်းစားစပွဲထားလို့အဆင်ပြေတယ် socket တွေလည်းအပြည့်စုံနေရာတိုင်းမှာထည့်ပေးထားတယ်ပြီးရင်ဒီမှာအိမ်ရှင်မတွေရဲ့အကြိုက်ဆုံးနေရာဖြစ်မယ်ဟင်းချက်တဲ့ကောင်တာမှာဆိုရင်လေဝင်လေးထွားကောင်းတယ်ဗီဒီမောက်ကလည်း3ပေါက်ဒီမှာဆိုရင်ဘေးစင်ကလည်းအဆင်ပြေတယ် socket တွေကလည်း3ခုတောင်ဆိုတော့လုံးဝအပြည့်အစုံအပေါ်အောက် cabinet တွေအစုံလင်နဲ့တိဆောက်ပေးထားတဲ့အိမ်ဖြစ်ပါတယ်ဒီထဲမှာဆိုရင်ဒီမှာနော်ဒီကြောအယောင်ကြွေပြားလေးကိုခင်းပေးထားတယ်တကယ်ကိုတက်ရနဲ့တန့်ရှင်းလို့ရလဲလွယ်ကူစေမှာဖြစ်ပါတယ်ဒီမိဖို့ကြောင်ရဲ့ပေါ့နော်ဘေးမှာကတော့အများဆုံးရေချိုးကန်းအိမ်သာဖြစ်တယ်ဒါပေမဲ့အများဆုံးရေချိုးကန်းအိမ်သာဆိုရင်မဲ့တင်းကြုံမဟုတ်ဘဲနဲ့အကျယ်ကြီးပဲဖြစ်ပါတယ်အခန်းတိုင်းပေါ့နော်ဒီအိမ်ရဲ့ရေချိုးကန်းတိုင်းမှာမျက်နှာကျက်အပြည့်အထိကြွေပြားကပ်ပေးထားတယ်တကယ်ကိုတန့်ရှင်းတတ်ရတဲ့အခန်းတွေပဲဖြစ်ပါတယ်ရှင်ခုလိုမျိုးအခန်းတွေကလည်းဖွဲ့စည်းပုံအများကြီးပါတယ်အခန်း9ခန်းပါတယ်ဖျားခန်းအိတ်ခန်းတွေကမှစားပေါ့နော်အကုန်လုံး luxury ပစ္စည်းတွေပါထည့်ပေးထားတဲ့ဒီအိမ်ကြီးကိုရောင်းချပေးမယ်ဈေးနှုန်းကတော့သိန်းပေါင်း1300ညှိနှိုင်းနေရပဲဖြစ်ပါတယ်ရှင်ဒီအိမ်လေးကိုစိတ်ဝင်စားရဲဆိုလို့ရှိရင်တော့စုမွန်တို့ Golden Hill Property အိမ်ချမ်းမီရဲ့ဖုန်းနံပါတ်39966463 Viber နံပါတ်3995964596တို့ကိုဆက်သွယ်နိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်